Hello, Ningalava. Ningalava, come here. The weather 11 Gondita. Gondita 11. Stay away, Bob. Gondita 11, stay away, Bob. Kabalu. Kobi. Kobi, Kabalu. Yogi, 11, stay away. 公投公投吧，那啥子个奥图吧？是没家那边，那里接了，那要几家呀？啥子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 ？
ရဲမင်းဦးမရှိသေးဘူးနော်စထားတယ်မဖြစ်သေးပါဘူးဖြစ်ရင်လိုင်းပေါ်တင်ပေးမယ်ခင်ဗျာရဲမင်းဦးရဲမင်းဦးမရှိသေးဘူးခင်ဗျာဖြစ်လို့ရှင်ပြေးမှာတင်ပေးမယ်ခင်ဗျာမင်္ဂလာပါကြွကြော်ကြီး ကျော်ကျော်မင်္ဂလာပါမင်္ဂလာပါညညပါဆုံးပါဆုံးပါဝတ်စားပါဆုံးပါဆုံးပါဝတ်စားပါ ကျွန်တော်ပြောတာတော့မရှိသေးပါဘူးအားလေးပါဘူးဘယ်လိုလဲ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 ဘယ်လ
်္ဂလာပါ၄မျိုးမင်္ဂလာပါကိုမင်းရှုံးသွားပါတယ်စပါပြီဗျာစပါပြီဗျာလက်អော်ပါโอเคလက်អော်ဆိုင်မမမင်္ဂလာပါလက်អော်မင်္ဂလာပါမင်္ဂလာပါသမုဒ္ဒရာတွေဖြိုးစရာလဲမင်္ဂလာပါဝမ်းလက်ဒူးလက်ဒူးလက်ကဘလူးနမကိုပြေတုံညလက်ကတူတာ3 kg
Laddu. Dula. Pepsi le mingla ba. Pina u mingla ba. ကြည့်ရတာအဆင်ပြေလားကိုစောရင်မင်္ဂလာပါမင်းငယ်ပိုလစ်မင်္ဂလာပါနမတုံညတ်လို့ပါပါနော်ဘယ်လိုလဲလက်ကူပါဗျာအားလုံးချိန်ပါမက်ဆီမင်္ဂလာပါမက်ဆီဝမ်တူဟိုကြီးတမန်ကဘလူးနမနမနမထွန်းထွန်းမင်္ဂလာပါ 3-2 ကိုပြေသုံးမကဘလူးနမစီတူတင်အခုဒီနေ့ကျွန်တော်တို့ပြည်ဦးလွင်သွားမယ်နော်ဒီပွဲပြီးရင်ပြည်ဦးလွင်မှာရှိပါတယ်လိုက်လွင်မိမယ်နော်တော့ဒီပွဲလေးစောင့်နေတယ်ကိုမင်းကဟိုးဘက်မှာဗျဟိုးပြေးဘက်မှာကောင်းပါပြီဟာကွာစာပစ်ချေ3-2ကိုပြေး3ကမ္ဘောဒီယာဟောပါခရီးလာโอเคတိုင်းဘောက်ခေါ်ရည်ဟုတ်ပါပြီဒီဘက်ကကိုမျိုးမြကျော် coach နေရာဥဆောင်ထားပြီးဟိုပြေးပဲကတော့ကိုမင်း coach နေရာဥဆောင်ထားပါတယ်ဒီနေ့ပွဲကတော့လီဗာပူးနဲ့မက်ဆီတီပွဲလို့ပါပဲဟုတ်ကဲ့ကောင်းတယ်ဗျာသုံးမသုံးမဟုတ်တယ်ဗျာဂုံထိန်ခုံကျော်ဆာဗစ်ချေ3-3မောင်ရန်ဝေမောင်ရန်ဝေအောင်ပိုင်းမလာပါဘူးခင်ဗျာမပါပါဘူး National ပိုင်းနေဖြစ်တဲ့အတွက်မပါပါဘူးခင်ဗျာကိုပြည့်စင်လဲလေးမှတ်သုံးမှတ်ကပလူးလေးမှတ်ကိုပြည့်သုံးမှတ်ကောင်းလားဗျကကောင်းနေကွာချင်းထုတ်ဝေးပါဘယ်လိုလဲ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 ငါမှဖိုးပြေးသုံးမှငါကဖိုက်ပြေးပါဘယ်နေရာဖာမှာကျွန်တော်တို့လေးရကြတယ်ခင်ဗျာတိုင်းတိတ်တယ်စမတ်စမတ်ပြည်တော်မက်ဆေးမောင်လာသူစတရီ6မှတ်3မှတ်
အင်ဂျီနဲ့ကကဘလူးပါအင်ဂျီမပါတာကဖိုးပြပါခင်ဗျာစာပေချင်း3မှ6မှဟုတ်ကဲ့ကဘလူးပြပါခဏမှ3မှဆိုတဲ့အမောက်ကိုရောက်ရှိသွားပြီဗျာအင်ဂျီစိတ်ဘောင်းမီအမဲကဘလူးအင်ဂျီမပါဘောင်းမီအမဲဖိုးပြီဟုတ်ကဲ့ဟုတ်ကဲ့ကိုစားလို့ကြားကိုစားလို့ကြားဆိုတော့73ဟုတ်ကဲ့ပါအပူလေးရေးပါနော်ဟုတ်ပါတယ်ဟာနေမန်လေးတိုက်ရိုက်ပါဟာလေးစေမ37ဟုတ်ကဲ့ဘုပ္ပိစပဲ3မှ5မကွင်းချင်းပြီဗျာ83ပါဗျာ7မှ3မှတကယ်ပါအမေမဲပါဟုတ်ကဲ့ပါချစ်စော်ရေကျေးဇူးပါဘယ်လိုလဲအဲ့မှာတွေ့လားနိကန်ပြလိုက်93ဖိုးမှ3မှဒီမအားပေးရှုံးနီးနီးနီးငနီးဘာဝင်တန်း39ဘာမမို့ရဘာမမို့49ဘေးမ49ဘာပြီးပြီအဲ့မှာကြားလေ94 ဟုတ်ပါတယ်တပွဲတည်းပါဗျာတပွဲတည်းပါကောင်းပါတယ်နော်ဟုတ်လားဒီဒီအဲ့ဘာမလုပ်ရတော့မင်းဘာလုပ်ရလဲဟဲ့ဒီစီမင်းလည်းပြန်ကြံရလိုက်ရရပြီမင်းလည်းပြန်ကြံပြီကြာဖိုင်လာမင်းတို့ဘယ်ရတမတ်တယ်အဲ့လိုတိုင်းအောင်ခေါ်ရဟုတ်ပါပါထိုးလို့ရတယ်ဟုတ်ပါပါဟာလိုက်ကြတာဟုတ်ပါဟုတ်ပါရဲ့တော့တော့သိပြီလို့မှားတယ်လို့ဒါရိုက်ပေါ်မင်းမမဆက်မပိုက်တပါဒါကပေါ်လို့ရှိတယ်လေစပွဲကြီးပါပါသာသနာ့ရအောင်ဒီတိဒီခေကေဝါပြောပါရဲ့ဆင်မငါမဟုတ်ကဲ့ပါဗျာပြပါလို့ပြပါလို့နောက်တော့ဘယ်အလုပ်ကလို့ဒီကနေလို့မင်းတို့တင်းကြတယ်ဘယ်လိုဒီကနေလဲ
5-1. Gambelu, mana Gambelu tu lah? Set 1, Fubie Choma, Gambelu 11. Chauma. Quay này mà.
加了，哎呦，加了，哎，加油嘛，老板，好，加油嘛，老板嘛，加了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 ，OK，加油嘛，加了，加了，加了，OK，加油嘛，加了，加了，加了，OK，加油嘛，加了，加了，OK，加油嘛，加了，加了，加了，OK，加油嘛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 ，加了，加了，OK
这个金色比多一遍，十七万五万的比收到吧？这个叫冰雷国的，我们呢？冰雷国的嘛，哪个国的呢？不要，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 不